82 ကျော်မှာအာဇာနည်နေ့မှာကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်ကြီးတွေအပါအဝင်ဦးရာဇက်နဲ့ရဲဘော်ကိုထွေးတို့ကိုရည်စုတဲ့ဆုတောင်းမေတ္တာပို့တာပွဲကိုတာမွေမြို့နယ်မှာရှိတဲ့တာမွေမွတ်စလင်ကပက်စတန်ဦးရင်တော်မှာကျင်းပခဲ့ပါတယ်။အာဇာနည်နေ့မှာကြာဆုံးခဲ့တဲ့ဦးရာဇက်ရဲ့မိခင်ဖြစ်သူဟာပုဒ္ဒဘာသာဝင်ဖြစ်ပြီးဖခင်ကမွတ်စလင်ဘာသာဝင်ဖြစ်ပါတယ်။ရဲဘော်ကိုထွေ